ซาลิซัวบาดิกนิสเตมบาลากูเยนีนูรินเซียตรีนฐานะเยနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အာရှနေဝင်ဆရာတော်လိုတင်စားသတ်မှတ်ထားတဲ့ဆရာတော်အိုတမားနေကိုရခိုင်ကမြို့နယ်အချို့မှာကျင်းပခဲ့ကြတဲ့သတင်းမူခမူတိုင်းကြောင့်ကျုပ်ပြတ်သွားတဲ့အဆောင်တွေကိုပြန်လည်ပြုပြင်ရမှာဌာနအသီးသီးကဝေထုတ်ပေးတာကြံကြာနေတဲ့အတွက်လုပ်ငန်းနဲ့မပြည့်ပြည့်ဖြစ်နေရတယ်လို့ဒီနေ့ကွန်ထရိုက်တာများတင်ကပြောလိုက်တဲ့သတင်းရခိုင်ပြည်နယ်ထဲမှာမူခမူနာတိုက်ခတ်ခဲ့တာလေးလာလောက်ကြာပြီဖြစ်ပေမဲ့လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေမြင်မာနေစေပေလို့ UN OCHA ကထုတ်ပြန်လိုက်တဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့စတင်ပါလာ9ရက်နေ့မှာကြာရောက်တဲ့အာရှနေဝန်ဆရာတော်လိုတင်စားသတ်မှတ်ထားတဲ့ဆရာတော်ဦးတော်မနီကိုရခိုင်ကမြို့နယ်အချို့မှာကျင်းပခဲ့ကြပါရယ်၈၄နှစ်မြောက်ဆရာတော်ဦးတော်မနီကိုရခိုင်ကစစ်တွေမြို့အပါအဝင်မြို့နယ်အချို့မှာကျင်းပခဲ့ကြပြီးစတင်မာလာ၁၀ရက်နေ့မှာတော့ဂျပန်နိုင်ငံမှာကျင်းပသွားမယ်လို့သိရပါရယ်နေ့စဉ်ဆရာတော်အရှင်ဦးတော်မနီကျေးရောက်လာတိုင်းဆရာတော်ကိုလေးစားကြည်ညိုသူတွေကမိရှုမိတိုင်းတွေနဲ့ပန်းခွေချတာတွေကိုပြုလုပ်လေးရှိပါရယ်ဒါပေမဲ့မြန်မာနိုင်ငံမှာစစ်နာသိမ်းပြီးနောက်ပိုင်းကနေစပြီးရခိုင်အမျိုးသားဆိုင်ရာအခမ်းအနားပြုလုပ်သူတွေကိုစစ်ကောင်စီကဖမ်းဆီးတရားစွဲဆိုရတဲ့မြပြလာနေတဲ့အတွက်လုံခြုံရေးအခြေအနေစိုးရင်ပြီးလွတ်လပ်ရေးမိရှုတစောင်းဆရာတော်အိုတမားနေကို84နှစ်မြောက်အခမ်းအနားကိုရခိုင်မှာတိတ်ဆိတ်စွာကျင်းပခဲ့ကြရပါတယ်။ဆရာတော်အိုတမားဟာမြန်မာနိုင်ငံကိုနေချက်အင်္ဂလိပ်လက်အောက်မှာလွတ်မြောက်ရေးအတွက်ဦးဆောင်ပြီးတော့မြန်မာတမျိုးသားလုံးသူ့ကြောင့်ဘဝကနေလွတ်မြောက်အောင်နိုင်ငံရေးမျိုးစစ်ကိုစတင်ချပေးခဲ့တဲ့ရခိုင်ရဟန်းတော်တပါးလေးဖြစ်ပါတယ်။ဒါအပြင်ဆရာတော်ဟာမြန်မာပြည်အနှံ့နိုင်ငံရေးတရားတွေကိုဟုတ်ပြောခဲ့တဲ့အတွက်မြန်မာနိုင်ငံမှာနိုင်ငံရေးအမှုနဲ့ပထမဆုံးအကျဉ်းချခံခဲ့ရတဲ့ရဟန်းတော်တပါးလေးဖြစ်ပါတယ်ရခိုင်ပြည်နယ်အတွင်းမူခမုံတိုင်းကြောင့်ပြိုပြတ်သွားတဲ့အဆောင်တွေကိုပြန်လည်ပြုပြင်ရမှာဌာနအသီးသီးကငွေကြေးထုတ်ပေးတာကြံကြာနေတဲ့အတွက်လုပ်ငန်းတွေမပြည့်ပြည့်ဖြစ်နေရတယ်လို့ပြည်နယ်ကွန်ထရိုက်တာများအတင်းကပြောဆိုလိုက်ပါတယ်ငွေထုတ်ပေးဖို့အတွက်ကြံကြာနေလို့အ धिक အခက်အခဲဖြစ်နေတာဖြစ်ပြီးငွေထုတ်ပေးလိုက်မယ်ဆိုရင်လုပ်ငန်းတွေအပြည့်အစုံလုပ်နိုင်မယ်လို့ရခိုင်ပြည်နယ်ကွန်ထရိုက်တာများအသင်းဥက္ကဋ္ဌဦးကျော်အေမောင်ကနရင်စရာသတင်းဌာနကိုပြောပါရယ်။မုံတိုင်းကြောင့်ပျက်စီးသွားခဲ့လို့ပြန်လည်ပြုပြင်နေရတဲ့အဆောင်တွေထဲမှာပညာရေးနဲ့ဆိုင်တဲ့အဆောင်တွေ၊ကျန်းမာရေးနဲ့ဆိုင်တဲ့အဆောင်တွေ၊အစိုးရဌာနနဲ့ဆိုင်တဲ့အဆောင်တွေနဲ့တခြားဌာနဆိုင်ရာအဆောင်တွေပါဝင်တယ်လို့သိရပါရယ်။အဲ့ဒီအဆောင်တွေကိုပြန်ပြီးပြုပြင်ရမှာသက်ဆိုင်ရာဌာနတွေအပါအဝင်စောက်လုပ်ရေးဝန်ကြီးဌာနနဲ့ပူးပေါင်းလုပ်နေရပြီးအဲ့ဒီဌာနတွေစီကငွေထုတ်ပေးတာကြံကြာနေတဲ့အတွက်မုံတိုင်းပြည်လေးလာကြတဲ့အထိမပီးစိနိုင်သေးပဲဖြစ်နေရလို့သိရပါဗျ။ရခိုင်ပြည်နယ်ပညာရေးမှူးဦးပါထွန်းစင်ကတော့သူတို့ရဲ့ပညာရေးကဏ္ဍအတွက်ရုံချုပ်ကချပေးထားတဲ့ငွေတွေကိုထုတ်ပေးဖို့စာချုပ်တွေလုံးနေပြီလို့နရင်းစရာသတင်းဌာနကိုပြောပါဗျ။ပြီးခဲ့တဲ့မေလ14ရက်နေ့ကမူခမုံတိုင်းတိုက်ခတ်ခဲ့လို့ရခိုင်ပြည်နယ်ထဲမှာလူမောင်148ယောက်သေဆုံးခဲ့ပြီးအဆောင်ပေါင်း3,000ထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါဗျ။ရခိုင်ပြည်နယ်ထဲမှာမူခမုံတိုင်းတိုက်ခတ်ခဲ့တာလေးလလောက်ကြာပြီဖြစ်ပေမဲ့လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေမြန်မာနေစေပဲလို့ UN OCHA ကစတင်မာလာ၈ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မုံတိုက်တဲ့ခံရသူတွေအတွက်ကုညင်းရေးဆိုင်ရာတည်ယူပို့ဆောင်ရေးနဲ့ဖြန့်ဝေရေးအစီအစဉ်တွေခွင့်ပြုချက်ရပြီးဖြစ်လို့ကေဆေးရေးပစ္စည်းတချို့ကိုဖြန့်ဝေထားပြီးလို့ထုတ်ပြန်ချက်ကဆိုပါတယ်။ဒါပေမဲ့လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေကတော့မြန်မာနေစေဖြစ်ပြီးအကူအညီတွေပို့ပြီးပေးဖို့လိုအပ်စေဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုထားပါတယ်။အဲ့ဒီလိုပဲမကြသေးခင်ကမိုးရေသေးထွန်းစွာရောသွန်းခဲ့လို့ရခိုင်ပြည်နယ်အပါအဝင်နေရာတချို့မှာရေကြီးရေလျှံခဲ့တဲ့အတွက်ဩဂုတ်လဆန်ပိုင်းကလူပေါင်း800,000ကျော်ရေပင်နဲ့ရင်ဆိုင်ခဲ့ရတယ်လို့လည်း UN OCHA ကထုတ်ပြန်ချက်မှာရေးသားထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာဒုတိယအတွင်းမူချုပ်နဲ့အရေးပေါ်ကူညီပေးဆေးရေးညီနိုင်ရေးမှူးမာတင်ဂရက်ဖ်ဟာဩဂုတ်လအတွင်းကစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ပြေဆုံးခဲ့ပြီးရခိုင်ပြည်နယ်မှာနိုင်ငံတကာအကူအညီပေးရေးအဖွဲ့တွေခရီးသွားလာခွင့်နဲ့အကူအညီပေးရေးကိစ္စတွေကိုခွင့်ပြုပေးဖို့တောင်းဆိုခဲ့လို့သိရပါဗျ။ဩဂုတ်လဆန်ပိုင်းကမိုးသိထန့်စွာရောသွန်းပြီးရေကြီးရေရှင်တွေဖြစ်ခဲ့လို့ရခိုင်ပြည်ကမြို့နယ်ခုနှစ်ခုမှာလေအက9,000ကျော်ပျက်စီးခဲ့ရတယ်လို့ ULA ကဩဂုတ်လ14ရက်နေ့ကထုတ်ပြန်ထားပါဗျ။မုခဘုံတိုက်တန်ခံခဲ့ရတဲ့ဒေသခံတွေကိုအကူအညီပေးနေတဲ့နိုင်ငံတကာနဲ့ပြည်တွင်းအဖွဲ့အစည်းတွေတော်လာခွင့်ကိုစစ်ကောင်စီကပြည်ရဲ့ဇွန်လ9ရက်နေ့ကပိတ်ထားခဲ့တာပါ။တဘွားဘေးအန္တရာယ်နဲ့ပဋိပက္ခတွေကြားတဲ့တနိုင်ငံလုံးအတိုင်းအတာအရလူပေါင်း1,600,000ကျော်တို့ဟာနေရွစွတ်ခွန်နေကြရပြီးအကူအညီတွေလိုအပ်နေတယ်လို့ UN OCHA ထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ်။ဆက်လက်ပြီးဒီတွင်နဲ့နိုင်ငံတော်သတင်းတွေကိုလည်းတင်ပြပေးပါမယ်ရှင်။ဆက်ပြီးနေထဲကဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာလောင်ကစားတွေကိုအွန်လိုင်းကနေတဆင်
มูลินลูกสาวเนจารีเตียงนั่งตาจะทางจอกว่าปีนี้ยี่เต๋อพูดกับพันซีบีเตียงยี่เต๋อพูดสิลเปียงเป็กเคเรลตียาบาร์เองเอรีเตียงนั่งตาจะทางนายคนนี้เอาดูกูว่าปีนี้ยี่เต๋อพูดกับแต่เดี๋ยวมาล่าชาวยันเนคนนี้นี่รึกาเตียงนั่งพันซีลเปียงเป็กเคเรลว่าปีตุ้ยสิญญูยี่เต๋อมาดอเย่ล่าชมยูเซซันยี่ยงตาวันเข็งอุนี่ยังกาตีพิวพิวบาร์เองยามานั่งสายเตียงตามมาจีมิสตาเชนไฮฮะเป็กเคเรลเอากาวลากาสิ่งของสิ่งนั่งเงาใจวุ่นจีเนี่ยนี่เป็นรูมาตัวส่งเข้าไปเนี่ยมาเตี้ยวเนื้อจะดีตาเรามาโอ้ไลน์ลูกจะลงเงาเรโก้นี่นี่เป๋อพี่อาเป๋อเปียวส่งเข้าไปเฮ้ยพี่อาเรจังเบ้พี่เคยเอากาวลากงไปแล้วมาอะเพิ่งเข้าทายาเรออนไลน์กันเนี่ยมูลินลูกสาวดูเตี้ยวนั่งเงาตาเนื้อเสียเลี้ยวตัวโก้เนี่ยมานั่งเงาเย็ดเท้าก้าเตี้ยวเย็ดเท้าพูดสิลูกพี่อาเป๋อเคเรโลเนี่ยมานั่งเงาสายเตี้ยวตั้งยงก้าเอากาวลาเนื้อเสียงหายนี่ก้าตัดดินทุบยังเคเรโลตียาบาร์เรประชาโดกาคุณในกองที่ยินดีทั่วโลกได้รู้สิบปีช่อชาตัวเมลูอิงการเนกาพิจารณาปีน่ากับบ้านยินดีสิกว่ามายินดีจริงจริงน้องที่ลาตัวอเมริกาอยากชิลลาเคเรลตียาบาร์เองปีแก่ในตุลาลากันเนสซาบีตอนนี้ก็ยินดีสิสิตแต่ช่อชาทั่วโลกลาเคเรสอดีอาริบยานีเนลามีตรงละที่ทั่วโลกได้รู้สิบปีช่อชาตัวเมลูส่วนยินดีท่านากาเจนยาเคราบาประชาในงานกาเลตอนนี้ก็ยินดีสิสิตรงที่ทั่วโลกนี้ได้รู้สิบปีช่อชาตัวเมลูดูดีอาวุ่นจีจ่ออเลซันดาโนเบกาเจนยาเขวาร์เอกับบาบอมายินเนสันอเมียสันทั่วโลกติมปูเร่สวัสดีอาริบยานังเงาณเซตงนังเงาปาวินเน่ยินเนทั่วโลกติมปูเร่นังเงาดูเน่มหามัยอพวยเย่จงละอาศัยเวปิกเรกาทั่วโลกดาริโกช่อชาเขวาร์เอเอรีอพวยเรมาเรชานังเงาเล่ปาวินบาร์เอโอโกละสอบเบกาทบยังเขเรเจนยาเชมาช่อชาทั่วโลกดาโกสตินบาลานาปายทีลงเมโลปาวินเขเบเมอคูเจนยาเชียอคูเดกงทีช่อชาพูติชาตัวบีพิบาร์เอโอเปนเนมหามัยနိုင်ငံများအဖွဲ့ဟာပြည်ခဲ့တဲ့နှစ်အောက်တိုဘာလကနေစလို့ရင်းနှံထုတ်လုပ်တာကိုတနည်းစီနှစ်တန်းအထိရှင်းချမယ်လို့ဆုံးဖြတ်ခဲ့ကြပါတယ်ရင်းစရာသတင်းဌာနကနေစဉ်သတင်းတက်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျမတို့နရင်းစရာကထုတ်လွှင့်နေတဲ့သတင်းတွေကို www.narinsya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ဝင်စားရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးကျန်းမာရှင်လန်းကြပါစေရှင်